င်ကာပူနိုင်ငံမှာအတိုက်ကပံကျွတ်သားနာကျင်ခြင်းအတွက်တိုက်ကပံအနည်းခါးနဲ့ပခုံးနာတာအမြန်သက်တာကိုတိုက်ကပံပလတ်စတာကောင်းကင်ရှင်အတွက်တိုက်ကပံအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာကျင်ဟာနာဇန်တိုက်ကပံပြင်းမရှိဘူးဆိုပြီးတော့ဒီရုံးမှာထွက်ဆိုထားတယ်ပေါ့အားနဲ့ပတ်သက်ပြီးတော့အာဒီအမှုအနေနဲ့ဘလို့မဖြစ်သွားမလဲဆိုတော့ဒီချက်လောက်ရှင်းပြပြဟုတ်အပြစ်မရှိဘူးဆိုတော့ငင်းဆုထားတဲ့ပုံသူအနေနဲ့ကတော့ तू ကတော့အပြစ်မရှိကြောင်း तू ငင်းဆုထားတဲ့ပုံเนาะဟိုကျွန်တော်တို့အနေနဲ့ကကြတော့ तू ကအပြစ်မရှိဘူးငင်းဆုထားတဲ့ပုံမှာကျွန်တော်ကသုံးသက်လို့တော့မဖြစ်သေးဘူးလေဘာဖြစ်လို့ဆိုတော့တရားရုံးကအမင်းချခံနေအဆင်ရောက်နေပြီအမင်းချခံနေအဆင်မှာကျွန်တော်တို့ကသွားပြီးသုံးသက်လိုက်ရင်ကျွန်တော်တို့ရဲ့ဟိုဘောင်ကျော်သွားမှာပေါ့เนาะအဲ့တော့ကျွန်တော်ဘာမှတော့ဝေဖန်ချက်မပြောလို့ဘူးကွာနောက်လာမယ့်ရုံးချင်းကတော့၃ရက်နေ၃ရက်နေကိုဒီနှစ်မှုလုံးဆက်လက်ဆောင်ရွက်မယ်အဲ့ဒီမင်းမှာကျွန်တော်တို့ဒီလာဝကမှုအတွက်လိုအပ်တဲ့ကြံတဲ့လာဝကတာဝန်ရရှိတွေကိုစစ်ဆေးမယ်နောက်ရဟိုထောင်ပြမှုအတွက်ကိုလည်းကျွန်တော်ဆောင်လိုက်ချက်ကြားနာမယ်ပေါ့နော်လာဝကရရှိတွေကိုမြဝရီဂိမ်းနဲ့မူဆယ်ဂိတ်ကရလာဝကရရှိတွေပေါ်ထားတယ်နော်အဲကာယကံရှင်ဖြစ်တဲ့သူရဲ့ကိုယ်တိုင်ရဲ့သူ့ရဲ့ခံယူချက်နဲ့သူ့ရဲ့ယုံကြည်ချက်မှာကြောက်လေခဏအခုလိုခဏမေးတယ်လို့ပေါ့နော်သူရဲ့ယုံကြည်ချက်သူ့ရဲ့ခံယူချက်အတိုင်းပဲသူထွက်ဆိုတာပေါ့နော်ဟိုအဲ့ဒီအပေါ်မှာဟိုအမှုကြောင့်ဘယ်လောက်ထိအကျိုးတရားမှုရှိမယ်ဆိုတော့တရားရုံးကသုံးသက်ပေးလိမ့်မယ်နော်ဒါတော့ကျွန်တော်တို့ကလည်းပြောတာမဟုတ်သူ့ရဲ့ကိုယ်တိုင်ခံယူချက်နဲ့သူ့ရဲ့ယုံကြည်ချက်နဲ့ပဲသူပြောသွားတာနော်အဲ့ဒါအဲ့ရမျိုးပါ